အချီကြီးကစင်ငယ်ဖြစ်နေတာရမ်းကြပြီအဲ့လုတ်ကတော့ကျွန်တော်သိမရှိဘူးအဲ့ကျွန်တော်ဝါလဲချက်တယ်ပိန်လဲချက်တယ်အဓိကတော့ကျွန်တော်ချစ်ဖို့ပဲလို့တနေ့ဆေးကဟိုဆေးကတော့ကိုချစ်တယ်ဆိုပြောဖို့မှုဖြစ်နေလဲကျွန်တော်ပြောမယ်လူမျိုးပါကျွန်တော်ချစ်တဲ့လူကိုလေဟိုလူသိရှင်ကြကျွန်တော် public ပြောတယ်မှာပါအခုအမြင်မှာဒါတကယ်လို့အဲ့လိုမျိုးဟိုနှစ်ယောက်တွဲရတဲ့ဇကားလိုမျိုးဒါထွက်လာမှာဆိုလို့ရှိရင်တော့ဒီဘက်ကမမဒီဘက်ကညီမလေးအဲ့လိုဖြစ်နေပါဘောအာဒါကတော့အပြင်မှာတကယ်ချစ်တဲ့ချိန်ကျရင်ဘယ်ဟာဟိုကိုကရွေးချယ်ပြုံးလဲမသိသေးဘူးလीเนาะအခုတော့ရေးစားမရှိသေးပါဘူးမဟုတ်လားဒီဘက်မှာတခါလေးခင်ပါအချီကြီးကစင်ငယ်ဖြစ်နေတာရမ်းကြပြီ ဆိုတော့တော့လောက်ကြပါလေဆိုတော့ဒါမှမေးလို့ဖြေရတော့တကယ်တန်းဆိုရင်ကြာပြီမဟုတ်ဘယ်နှစ်မှန်းရှိမှန်းတော့မသိတော့ဘူးဒါပေမဲ့တော်တော်တော်ကြာပြီအေးပေါ့ဘာကြီးအဖေဖြစ်ကြပါဘာကြီးအဖေပေါ့ဘယ်လိုဘာကြီးအဖေဖြစ်သွားလဲအပြင်ကချမ်းမင်းရဲ့ထွက်ကြော်လीတကယ်ချစ်မှာပဲတွဲချင်တော့တယ်ကျွန်တော်ကြောက်ဟိုဒီတယောက်နဲ့တွဲကြည့်လို့အဆင်ပြေရင်တွဲလိုက်မယ်ဆိုတော့ စိတ်မျိုးကျွန်တော်မှမရှိဘူးကျွန်တော်တကယ်ပဲချစ်ချင်တယ်ဆိုတော့အာတကယ်ပဲချစ်ချင်တာပေါ့เนาะအဓိကကဟိုရဲ့အိမ်ကချစ်သူဖြစ်မယ်ဆိုတော့ဘယ်လိုချစ်ရတာလဲတွေ့တာလေးရှိတယ်ကျွန်တော်ဟိုတရက်ကလည်း interview တစ်ခုမှာဖြေလိုက်တယ်ဆိုတော့ကျွန်တော်ကလည်းအဲ့လိုမိမသိမ့်မဆန်းနဲ့မိမမျိုးပဲပို့ကြိုက်တယ်ဆိုတော့အေးပေါ့အခုထားဖြစ်နေအောင်ပါဒီလိုဘယ်လိုပြက်ပြက်တသားအညောင်အညောင်မဟုတ်တဲ့လူမျိုးဆိုရင်တော့ရေးစားဖြစ် ထားပြမဲ့တယ်ဘယ်လိုပုံစံလေးပြောပြပါဖြစ်တဲ့တိုင်းရင်းနေလို့မျိုးလေးအမ်ဒါတကယ်အပြင်းအဖီလင်းကိုပြပြရပါတော့ဟိုရင်တော့ကတော့လေဟိုရေးစားရပါလေထားလို့ရှင်ထွဲကိုထွဲတာရပါလေဆိုလို့ရှင်လေကိုကြိုက်တယ်ပေါ့နော်တိတ်ကိစ္စမရှိဘူးဒါပေမဲ့ခုနောက်ပိုင်းကျတော့စကားပြောတာအဲ့လိုတူပြက်တာအဲ့လိုမျိုးအဲ့လိုမင်းလေးကိုရင်ခုံနေအဲ့ဒါတော့ လုကာတော့ကျွန်တော်သိမရှိဘူးအောင်ကျွန်တော်ဝါလဲချစ်တယ်ပိန်လဲချစ်တယ်အဓိကတော့ကျွန်တော်ချစ်ဖို့ပဲလို့ဟုတ်ပါမယ်ဒီကိစ္စချစ်မရှိဘူးဟုတ်ပါဘူးအေးပေါ့ဟိုပြတ်သားတဲ့ဆိုပေမဲ့အဲ့လိုယောက်ျားသိမ့်မဆန်တဲ့မိန်းမဆိုပေမဲ့ကျွန်တော်နဲ့ရေးစားဖြစ်မယ်ဆိုကျွန်တော်ကပဲဥဆောင်လာကြိုက်တယ်ဆိုတော့အဲကိုကပဲဥဆောင်ပါဘူးဒီလိုကအပေါ့ကိုကတစ်ခွင့်နဲ့ကြည့်ကြ
letter if you didn't mean Lisa Yankan Gong Mahai. So, a common lady. How did you say that? I want my tenazo coached a loser, you know, a yan, Lopijana, Chenoa, Pisa Chenna, Chenoa, to say Chenna, Pisi Vichenna, Chenna Lodinuva. Cheno, Cheno, Chedeluli, who Ludishinja, Cheno public bedroom, Kujan Kua Legend or Dreshing Mamaho, so. คุณที่อารมณ์ชีวิตหรือว่าชีวิตเฉยๆเลยอารมณ์ติดตามไม่เท่านั้นว่ะครับอืมไม่ได้เลยครับชีวิตอ่ะไม่รู้จะได้หรือเปล่าชีวิตเราก็มาได้ที่อันนี้ก็พอได้จะเจ้าอ๋อป้าบอกป้าส่วนมุกจะน้องมาพอได้แต่ดำมุกพอได้แต่ล้วนนี่ก็มีเช่นเลยนะที่เราว่าเราเลยส่วนกูว่ากูเชื่อชุดเดียวเปลี่ยวมาเว้ยแต่นี่เสียกับเสียกับเราคุยชุดเดียว เปียวบ่มุ่เพิ่นเลยจังว่าเปียวแม่หลูမျိုးอ่ะครับช่วยได้ล่ะไม่รู้จะได้หรือช่วยได้ล่ะช่วยกูช่วยได้ล่ะไม่ช่วยได้ล่ะเราไม่ได้อยู่มาไม่ช่วยก็ไม่ช่วยหรอกกูเนี่ยครับอ่ะกูก็ตลอดเลยวางอยู่เลยแต่ว่าอีน้อแจนซ่าทําไปจนโตอ่ะอืมอะกูที่ก็โหยิงคงว่าได้ผู้ษาพัดเลยမျိုးละต้วยผู้ไม่ช่วยดีกว่าช่วยแกรู้สิแล้วอกลงตีมามาหรอกครับ Thank you very much